တို့ရကခွင့်ရအထွေချုပ်အလုံသမားတပိတ်ကိစ္စကိုချက်ချင်းဖြေရှင်းပေးဖို့နဲ့အလုံသမားခွင့်ရကာကွယ်ပေးတဲ့ဥပဒေအမြန်ဆုံးပြဋ္ဌာန်းပေးဖို့အပါအဝင်တောင်းဆိုချက်6ချက်ကိုအော်တိုဘာလ14ရက်ကရန်ကုန်မြို့တော်ခမ်းမရှိမှာဆန္ဒပြတောင်းဆိုခဲ့ပါတယ်ဆန္ဒပြဝယ်ပြုလုပ်တာဆင်ုံတုံချင်းတွေရဲ့ပြဿနာအတွက်မဟုတ်ပဲနဲ့မမဒီတပီလုံးမှာရှိတဲ့အလုံသမားလူကျိုးခံစားခွင့်တွေအလုံမဥပဒေရဲ့အကာအကွယ်ပေးဖို့အញ្ញံဆုံးပြဋ္ဌာန်းပေးဖို့ကိုဟိုရည်ရွယ်ပြီးတော့တောင်းဆိုခြင်းဖြစ်တယ်ပြုလုပ်လို့ရှိရင်လက်ရှိမှာဖြစ်နေတဲ့ခုယုံတပိတ်ကိုအញ្ញံဆုံးထိရောက်စွာအိုင်ွယ်ဖြည့်ရှင်းဖို့အတွက်ကိုဟိုတောင်းဆိုခြင်းဖြစ်တယ်ဒါအပြင်အစိုးရကဥပဒေကိုလေးစားလိုက်နာမှုမရှိတဲ့အလုပ်ရှင်တွေကိုထိရောက်တဲ့အရေးယူဆောင်ရွက်မှုတွေလုပ်ဖို့နဲ့အလုံသမားအငင်းပွားမှုဥပဒေထဲမှာပြစ်ဒဏ်ကိုထောင်ဒဏ်လိုမျိုးထိရောက်တဲ့ပြစ်ဒဏ်ထက်သွင်းပွေးဖို့လိုတယ်လို့အလုံသမားရဲ့ဆောင်ရွက်သူတွေကပြောပါတယ်ဘလောက်ပဲအစိုးရပြောပြောဥပဒေဘလောက်ပဲရှိရှိလုပ်ငန်းရှင်ကလေးစားလိုက်နိုင်မှာမရှိဘာကြောင့်လဲဆိုရင်ပြင်းထန်သောဟိုဘယ်လိုပြောမလဲပြစ်ဒဏ်မရှိဘူးလေဟိုကျွန်မကထောင်ဒဏ်ရလို့ပြောတာမဟုတ်ထောင်ဒဏ်မဟုတ်ဘူးဆိုလို့ရှိရင်လေသူတို့ကိုဘလို့အချိန်ခါမျိုးမှကျွန်တော်ဘလောက်လောက်လို့ရမလဲညင်လေသူဟာဟိုဘာပေါ့နော် blacklist ထည့်လို့ရမလားပေါ့နော်တခုခုပေါ့ရှင်အဲဟိုဒီအလုပ်ရှင်ကိုထိကန့်နိုင်မယ်တခုခုပေါ့ဒါထိရင်တော့သူမလုပ်ရဘူးဆိုပြီးတော့ပြင်းထန်တယ်ကျွန်မတို့ပြောနေတာကဥပဒေကိုလေးစားလိုက်တာတော့နော်လုပ်ငန်းရှင်မျိုးပြောနေတာမဟုတ်ဘူးဥပဒေကိုချိုးပေါက်တဲ့လုပ်ငန်းရှင်ကိုပြောနေတာဒီလိုလူမျိုးတွေကိုဥပဒေကိုချိုးပေါက်လို့အကာအကွယ်ပေးမယ်ဆိုလို့ရှိရင်တော့အလုပ်သမားတွေကအခုလိုမျိုးပဲလမ်းမော်တွေမှာကြွေးကြော်တန်းနေနဲ့တောင်းဆိုမှုတွေရှိနေအောင်ပါပဲဒီဆန္ဒပြမှုကိုတကုတ်စိန်ကမ်းမျိုးနယ်ကအလုပ်သမားတမက္ကခုနှစ်ဖွဲ့နဲ့လှိုင်းသာယာမျိုးနယ်ကအလုပ်သမားတမက္ကသုံးဖွဲ့တို့ကအလုံသမား200ကျော်ပါစုလေဖျားလန်းအနောယထာလန်းပန်းစိုးလန်းလန်းကုံသေးလန်းစုလေဖျားလန်းတိုင်းလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်ခင်ဗျာ